မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပြည်တွင်းစစ်ဟာနှစ်ပေါင်း80ကျော်အထိကြာခဲ့ပြီဖြစ်ပေမဲ့ဒီကနေ့အထိမပြီးဆုံးသေးတဲ့အပြင်လက်နက်ကင်အဖွဲ့အစည်းအတွက်ကလည်းပုံများလာသလိုပဋိပက္ခနယ်မြေတွေကျယ်ပြန့်လာပြီးပြင်းထန်တဲ့တိုက်ပွဲတွေပုံများလာတာကိုတွေ့ကြရမှာဖြစ်ပါတယ်။ဒီပဋိပက္ခကြီးဟာစန့်ကျင်ဘက်အဖွဲ့နှစ်ခုရဲ့ပဋိပက္ခမဟုတ်ဘဲမြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေစစ်အာဏာရှင်စနစ်ကိုစန့်ကျင်တွန်းလှန်နေတဲ့လက်နက်ကင်အဖွဲ့တွေရဲ့ကြီးမားတဲ့ပဋိပက္ခကြီးဖြစ်ပါတယ်။ဒါကြောင့်စစ်အာဏာရှင်စနစ်ကိုတွန်းလှန်နေကြတဲ့အဖွဲ့အစည်းတွေကြားကဘေးတိုက်ပဋိပက္ခနဲ့ပတ်သက်တဲ့ကိစ္စအဝဝတွေ reconciliation ကိုအထောက်အကူပြုစေနိုင်တဲ့ကိစ္စအကြောင်းကိစ္စတွေကိုမစိမကနေထုတ်လွှင့်ပေးမယ်အခုစီစဉ်မှာတင်ဆက်ဆွေးနွေးတော့မှာဖြစ်ပါတယ်ဒီအစီအစဉ်မှာတောင်လိုင်းခန့်မီဒီယာရဲ့တာဝန်ခံအယ်ဒီတာဖြစ်တဲ့ဒေါ်စုမြတ်နဲ့ဝါရင့်သတင်းသမားတအူးဖြစ်တဲ့ဦးတိုးစော်လက်တို့ကအဓိကဆွေးနွေးတော့မှာဖြစ်ပြီး host အနေနဲ့ကျွန်မငင်းပြေဆောင်ကပါဝင်တင်ဆက်တော့မှာဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါမဆုမြတ်နဲ့ဦးတိုးစော်လေမင်္ဂလးာမပင်္ါဂဗလာျပာါရှင်။ဟုတ်ကဲ့မင်္ဂလာပါရှင်။မြန်မာနိုင်ငံနဲ့ဒီကီလိုမီတာပေါင်း2000ကျော်ပေါ့နော်။နယ်နိမိတ်ချင်းထိဆက်နေတဲ့ထိုင်းနိုင်ငံဟာနှစ်ပေါင်း80ကျော်ကြာမြန်မာနိုင်ငံရဲ့ပြည်တွင်းစစ်မီးကြောင့်နေဆက်မှာရှိတဲ့ထိုင်းပြည်သူတွေရဲ့လုံခြုံရေးနောက်နိုင်ငံထဲခိုလုံလာတဲ့စစ်ဘေးရှောင်တွေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးတွေကိုပါထိုင်းအစိုးရအဆက်ဆက်မှာရင်ဆိုင်ခဲ့ရတာဖြစ်တယ်။ဒီကိစ္စတွေက2021စစ်အာဏာသိမ်းပြီးနောက်ပိုင်းမှာပုံများလာပြီးမဲ့နေရဲစွန့်ခွာသူတွေနဲ့ပတ်သက်တဲ့လူသားချင်းစာနာထောက်ထားမှုအစီအစဉ်တွေကိုတော့မလုပ်ဆောင်နိုင်ခဲ့ဘူးပေါ့နော်။ဒါပေမဲ့မကြာခင်စတင်တော့မဲ့လူသားချင်းစာနာမှုအစီအစဉ်ပထမဦးဆုံးအစီအစဉ်ကိုတော့ထိုင်းအစိုးရကအလုံးစုံပံ့ပိုးကူညီသွားမယ်လို့ကျွန်တော်တို့ကြားရတယ်။ဒါကြောင့်ဒီကနေ့အစီအစဉ်မှာတော့နေရဲစွန့်ခွာစစ်ဘေးရှောင်တွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စရပ်နဲ့ပတ်သက်ပြီးတော့ပေါ့နော်။အမြင်သဘောထားတွေကိုဆွေးနွေးပေးသွားကြစီချင်ပါတယ်ရှင့်။ဟုတ်ကဲ့ဆိုတော့ဒီနေ့အစီအစဉ်တော့ကျွန်မမဆုမြတ်ကိုအရင်အလှည့်ပေးပြီးတော့မေးချင်ပါတယ်။ဟုတ်ကဲ့မဆုမြတ်ကြီးအခုဆိုလို့ရှိရင်စစ်အာဏာသိမ်းပြီးနောက်ပိုင်းအစလို့ပေါ့အခုချိန်ထိပြည်တွင်းနေရဲစွန့်ခွာထွက်ပြေးတိမ်းရှောင်နေရသူ2,000ခွဲကျော်နေပြီ။နောက်ပြီးတော့ဒီ February လကထုတ်ပြန်တဲ့ကုလသမဂ္ဂရဲ့နောက်ဆုံးရစာရင်းအရဆိုရင်မြန်မာနိုင်ငံမှာလူသားချင်းစာနာမှုအကူအညီလိုအပ်နေတဲ့သူ18သန်းရှိနေတယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်ပေါ့နော်။ဒါပေမဲ့အခုချိန်ထိနိုင်ငံတကာအတိုင်းအဝိုင်းရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာဝင်ရောက်ခွင့်တွေကတော့ကန့်သက်ခံရစေဖြစ်တယ်။နောက်မိုခါမုန်တိုင်းကိစ္စဆိုလို့ရှင်ထင်ထင်ရှားရှားဖြစ်ခဲ့တယ်ပေါ့။ဆိုတော့စစ်ကောင်စီအနေနဲ့နိုင်ငံတကာအကူအညီပေးအဖွဲ့တွေအပေါ်ခါခါတီးတီးဖြစ်နေတာဟိုဘလို့အကြောင်းတွေအကြောင်းဖြစ်မလဲ။ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပေးစေချင်ပါတယ်ရှင်။ဟုတ်ကဲ့အဲ့ဒါအခုမှတော့မဟုတ်ဘူးပေါ့နော်ဆရာနာရှင်လက်ထက်ဒီကျမတို့2008ခုနှစ်အဲမှာဆွဆူရဖြစ်ခဲ့တဲ့လူသိန်းချီတိဆုံးခဲ့ရတဲ့နာဂင်မောင်နှမ်းရှိရဲ့အဲ့ဒီကဆိုလို့ရှင်လေလူသားချင်းစာနာမှုအကူအညီမစုံနဲ့အောင်ဒီလူတွေသိန်းချီတည်နေပါတယ်ဆိုတဲ့သတင်းကိုနိုင်ငံတကာကတိမာဆိုလို့တော့ဖုံးကွယ်ထားတာဆိုရင်မီဒီယာတွေဆိုနာဂင်ချီဒီအထိနာတဲ့အဲ AR တိုင်းဒေတာတွေကိုအဲ့ဒီအချိန်မှာသတင်းသွားယူရင်တော့မှအဖန့်ခံရတဲ့အနေအထားမျိုးရှိတယ်ပေါ့နော်သတင်းသမားတွေကအဲ့တော့ဒါကကျွန်တော်ရဲ့စီမံခန့်ခွဲမှုညံ့ဖျင်းပါတယ်ဆိုတာကိုလူသိခံဝင်တဲ့အနေအထားကလည်းတခြားပါเนาะပြီးတော့ကယ်ဆယ်ရေးနဲ့ပတ်သက်လို့ရှိရင်လည်းဒီတည်တင်းမှာပဲကန့်သက်ခံရတာကိစ္စမျိုးတွေမှာဆိုဘာရှိအောင်လဲဆိုကိုဗစ်တက်ပြားလှိုင်းပြီးတော့နိုင်ငံမှာဒီတိစုံရတာတွေအများကြီးရှိရဲအဲ့ဒီနောက်ပိုင်းမှာတော့ရခိုင်မှာတိုက်ခဲ့တဲ့ဆိုင်ကလုံးမုန်တိုင်းမှုခါပေါ့အဲ့တော့အဲ့လိုဟာမျိုးတွေမှာစစ်ကောင်စီကဒီနိုင်ငံတကာမပြောနဲ့ပေါ့เนาะပြည်ရင်းကပြည်သူချင်းချင်းလှူတာတွေကိုတော့မှသူတို့သတင်းပို့ပြီးမှသွားရမယ်ပြီးတော့ကန့်သက်တယ်စီးရင်တွေပြရမယ်ဆိုတာမျိုးနဲ့ချုပ်ကင်နေတာရှိတယ်။အဲ UN အဖွဲ့အစည်းတွေအားစလည်းသူတို့သတင်းပို့ပြီးတော့မှခွင့်ပြုချက်ရမှသွားရမယ်ဆိုတဲ့ဟာမျိုးတွေလုပ်ခဲ့တာလည်းရှိခဲ့တယ်ပေါ့နော်။အဲဒါနဲ့ပတ်သက်လို့ဒီကာယကရှင်တွေလက်ထဲကိုလှူဒန်းထားတဲ့ပစ္စည်းတွေရောက်မရောက်ပြန်ကြည့်မယ်ဆိုလို့ရှိရင်လည်းနောက်ကြည့်တော့ဆိုအရင်သိကြတယ်။လေရင်တွေနဲ့ရောက်လာတယ်၊သင်္ဘောတွေနဲ့ရောက်လာတယ်။ဒါပေမဲ့နောက်နေမှာပဲဒီရန်ကုန်မှာဆိုလို့ရှိရင်စစ်တပ်နဲ့နှိစက်ဆုံးနေနေဖြစ်တဲ့ဒီမင်္ဂလာတော် wireless ဈေးထဲမှာအဲလှူတဲ့ပစ္စည်းတွေခြောက်ရောင်းတဲ့ဖြစ်စဉ်မျိုးတွေအများကြီးတွေ့ခဲ့ရတယ်ပေါ့နော်။အဲ့တော့ပြောရမယ်ဆိုလို့ရှိရင်တကယ်လိုအပ်တဲ့လူတွေစီရောက်မရောက်ဒါမျိုးပေါ့ကျွန်တော်တို့ယူသားမှုတမတမတ်ရှိမရှိဒါတစ်ချက်ပေါ့နောက်တစ်ချက်ကတော့စစ်တပ်မှာဒီအမှရှိတဲ့လူတွေကအချိန်ဆက်မိမိဒီချင်းဝကောင်းကောင်းနဲ့လုပ်မှုမျိုးကိုသူတို့ကမလိုလားဘူးပေါ့နော်အဲ့တော့ဒီချိန်မျိုးအဲ့လိုအချိန်မျိုးတွေဆိုရင်ကတ္တတာမျိုးအများကြီးကြုံရတယ်နောက်တစ်ခုပြောရမယ်ဆိုလို့ရှိရင်အစိုးဆုံးချက်ကတော့လက်ရှိအာဏာသိမ်းကာလမှာဆိုလို့ရှိရင်ဒီမုခမုန်တိုင်းတိုက်နေတဲ့အချိန်တုန်းကဆိုရဟိုင်မှာလိုအပ်တာတွေအများကြီးရှိခဲ့တယ်ဒီတော့နိုင်ငံလုံးမှာဒီဖြစ်နေတဲ့အခုစစ်ဘေးတံတွေစိုက်ပွဲတံတွေနောက်မိရှုခံထားရတဲ့ဖြစ်စဉ်တွေနောက်တခြားသောဥပဒေမဲ့လောက်ဆောင်ထားတာတွေအများကြီးရှိတယ်စစ်ကောင်စီဘက်ကအဲဒီအခြေအနေတွေကိုနိုင်ငံတကာကနေမြင်သွားမှမျိုးတွေနောက်ပြည်ရင်းမှာရှိနေတဲ့မီဒီယာသတင်းမီဒီယာလို့အဖွဲ့အစည်းမျိုးတွေတောင်မှကန့်သက်တာတွေလည်းရှိခဲ့တယ်အဲ့တော့လူတွေအများကြီးပေါ့နော်ဒီလိုမျိုးကန့်သက်တာတွေက
ဒီနောက်ဆုံးဥပမာဆိုလို့ရှိရင်လူတွေကိုဘယ်လောက်ထိကန့်သတ်ခဲ့လဲဆိုလို့ရှိရင် Facebook သုံးနာတွေမှာဆိုရင် BBM နောက်ခံသုံးရတဲ့အနေအထားဒီပိတ်ပစ်လိုက်တာတွေပေါ့နော်အဲဒါအေကောင်လုံးကဖွင့်လင်းမြင်သာမှုအခြေခံကိုမြင်ဖို့သူတို့ကအစိုးရကလေးကမလိုလားဘူးဆိုတဲ့အနေအထားမျိုးကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီရင်းမှာဒီကန့်သတ်ပိတ်ပင်နာတွေရှိရုံနဲ့မကောက်လက်ရှိမှာဆိုလို့ရှိရင်ဒီနိုင်ငံတကာအဖွဲ့အစည်းတွေဝင်ရောက်လာလို့ရှိရင်မြန်မာနိုင်ငံရဲ့ပကတိအမှန်တရားကိုမြင်ဖို့ဆိုတာကိုသူတို့ဘက်ကစိုးရိမ်နေတာရှိတယ်လို့မြင်မိတယ်ဒါကြောင့်မို့လို့အခုဆိုရင်ဘဲဖွဲ့ပဲလာလာဒီအလွယ်တကူသွားလို့ရမယ့်နေရာတွေကိုကြားတယ်ပြီးတော့အစိုးရပြင်ဆင်ထားတဲ့နေရာတွေကိုကြားတယ်ပေါ့နော်အဲဝင်လို့ရတဲ့အဖွဲ့ဆိုရင်တော့မှအဲ့လိုမျိုးမဟုတ်ပဲနောက်ဆုံးပြမယ်ဆိုရင်ဟိုမှာရုရှားကလာတယ်နောက်တရုတ်ကတောင်ရှိတွေလာတယ်ဆိုလို့ရှိရင်အဲသူတို့ကိုဒီဟိုတိုက်ခိုက်နေလို့ပေါ့နော်ဥပမာဆိုလို့ရှိရင်ပြန်ပြီးတော့ရှင်းလင်းရတာပါဆိုတဲ့ဟာမျိုးနောက်ဆုံးပြလို့ရှိရင်ကျမတို့ဒီလောက်လေးကလို့ဟိုကိရိယာမျိုးကိုတော့မှစပွဲပေါ်တင်ပြီးကြားတဲ့အခြေအနေမျိုးတွေပေါ့နော်ဒါမျိုးတွေနဲ့ဒီအချက်လက်တွေကိုဖုံးကွယ်တာမျိုးတွေလည်းရှိခဲ့တယ်ပေါ့နော်အဲ့တော့ဒီလိုလောက်တာတွေကတော့ဒါကြောင့်မို့လို့ကျမတို့ပြန်ကြည့်လိုက်ရင်ဒီလိုလောက်တာတွေကတော့မထူးဆန်းပါဘူးအဲ့တော့ရှေ့ဆက်ပြီးတော့လည်းဒီလိုမျိုးကျမတို့ကဲကိုကြီးပြောပြောတခြားသောပွင့်လင်းမြင်သာသာရှိမယ့်အခြေအနေတွေအားလုံးကိုတော့အများကြီးကန့်သတ်ထားမယ်ဆိုတာကတော့သိချာတော့ရှိတယ်လို့ပဲမြင်ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဆိုတော့ကျွန်မဒုတိယမေးခွန်းကိုတော့ဥတ္တဇော်လက်ကိုအလှည့်ပေးပြစီရှင်ဟုတ်ကဲ့ဥတ္တဇော်လက်ကျွန်မအစောကပြောခဲ့တဲ့ဒီမကြခင်အကောင့်ထဲဖော်ရမယ့်ထိုင်းအစိုးရရဲ့လူသားချင်းစာနာမှုအစီအစဉ်အားပေါ့နော်အဖက်ဖက်ကကြားရှုံးနေတဲ့ဒီစစ်ကောင်စီကိုဆွဲခေါ်ပြီးတော့မြန်မာနိုင်ငံရဲ့ပဋိပက္ခကိုဖျက်ရှင်းနိုင်မှုစူးစမ်းတာဖြစ်တယ်လို့ပြောကြတယ်နောက်ပြီးတော့ဒီအစီအစဉ်ဟာစစ်ကောင်စီကိုသာအမြတ်ထွက်သွားစေမယ်စစ်ဘေးရှောင်ဒုက္ခသည်တွေအတွက်ထိရောက်တဲ့ကူညီထောက်ပံ့မှုတွေလုပ်နိုင်မှာမဟုတ်ဘူးဆိုတဲ့ဝေဖန်သုံးသပ်မှုတွေကလည်းဟိုကြည်ရင်းနဲ့နိုင်ငံတကာတန်တမန်တွေကြားထဲမှာပါရှိနေရပေါ့နော်ဆိုတော့ဒီအစီအစဉ်ကဘာကြောင့်စစ်ကောင်စီကိုအမြတ်ထွက်စေမှာလဲဒါနဲ့ပတ်သက်ပြီးတော့သုံးသပ်ပေးပါဦးရှင်ဟုတ်ကဲ့ခင်ဗျအခုထိုင်းအစိုးရရဲ့နောက်ဆုံးကျွန်တော်တို့ဒီလူသားချင်းစာနာမှု corridor ပေါ့ဗျာ humanitarian corridor နေပြီးတော့ပမာပြည်မှာဒုက္ခရောက်နေတဲ့လူတွေကိုကူညီဖို့ကြိုးစားမှုဟာတကယ်တော့ထိုင်းနိုင်ငံသားရေးဝန်ကြီးနဲ့ပမာနိုင်ငံသားရေးဝန်ကြီးတရုတ်နိုင်ငံမှာတွေ့ခဲ့ရည်စင်ဆာပါတယ်နောက်တစ်ခုကလည်းဒီအစီအစဉ်ကိုအကောင့်ထဲပေါ်မှာဟိုထိုင်းရဲ့ချက်ချင်းနဲ့မြန်မာရဲ့ချက်ချင်းနှစ်ခုပေါင်းပြီးတော့ကူညီမယ်ဆိုတာကြောင့်ဒီလောက် controversy ဖြစ်လာပါသူသဖြင့်တော့လူသားချင်းကူညီမှုစာနာမှုအကူအညီဆိုတာအင်္ဂလိပ်လိုပြောရင် impartiality ပေါ့ဘက်လိုက်မှုမရှိပဲကူညီရတာပါဒုက္ခရောက်သူတွေကိုနိုင်ငံရေးမပါเนาะနိုင်ငံရေးမပါဟိုဘက်မပါပဲနဲ့လွတ်လွတ်လပ်လပ်ကူညီရတဲ့အစီအစဉ်အထူးသဖြင့်တော့မြန်မာပြည်ရဲ့ဆိုတော့ကြက်ချင်ပြီပြောဆိုတာသိတဲ့အတိုင်းမြန်မာဟိုထိုင်းကြက်ချင်ကြီးကတော့တလောက်တက်တက်ကြွကြွလှောက်ရှားတာမရှိပါဘူးမြန်မာကြက်ချင်ကြီးကတော့များသောအားဖြင့်အရင်ကတကောင်ချင်းကောက်တာတို့ဟိုစစ်တပ်နဲ့အများကြီးတွဲလို့ရတယ်လေမြန်မာပြည်ကကြက်ချင်ကြီးတို့ဟိုအရင်ကဆိုရင်စေအပြခန္ဓာတွေတော့ပါသေးတယ်ကျချင်ဒီလိုမိသားလို့ဆိုတာအရန်တက်လို့မျိုးသုံးနေတော့သူတို့ရဲ့ဟိုစစ်ကောင်စီနဲ့နှိမ့်ဆက်မှုဘယ်လောက်ရှိလဲဆိုတော့မေကွန်းကထွက်လာတယ်ပြီးတော့မှအဲ့လိုလူကဝေတဲ့ဟာဝေရင်လည်းအဝေခံမဲ့ဒီဒုက္ခသည်တွေရဲ့အချက်လက်လက်ယူမယ်ဆိုတော့တော်တော်လေးကိုပြဿနာရှိလာတာပေါ့နော်အထူးသဖြင့်တော့အဲ့ impartiality မှာပြဿနာတက်နေတာပါနောက်တစ်ခုကတော့ဟိုနိုင်ငံရေးကတော့စေစုကတော့အမြတ်ထွက်တာပေါ့ဗျာသူကပဲဒုက္ခရောက်တဲ့လူတွေကိုကူမယ်ပေါ့ကူသလိုလိုတဲ့ချင်နေနဲ့ပေါင်းကူမှာအပေါ်ယံကြည့်လိုက်တော့ကောင်းတယ်ဒါပေမဲ့အแทဟိုသေးသေးချာချာကြည့်လိုက်ရင်ဆောရံပြောတဲ့ဒီအကူအညီတွေကလွတ်လွတ်လပ်လပ်ကူညီနိုင်ပါမလားအကူအညီပေးတဲ့လူတွေကဘယ်သူလက်ထဲကိုရောက်မှာလဲနောက်အထူးသဖြင့်အဲ့ချက်ချင်ကြီးမြန်မာပြည်ရဲ့ချက်ချင်ကြီးချက်ချင်ကြီးအလုပ်ပဲလုပ်နေတာမဟုတ်ဘူးလေစစ်တပ်ရဲ့စစ်အစိုးရရဲ့တောက်တိုင်တစ်ခုဖြစ်နေမလားအဲ့ဒါတွေကြောက်ပါအဲ့ဒါကိုကျွန်တော်တို့မှမြန်မာတွေမှမဟုတ်ထိုင်းစုကလည်းအဲ့ဒါတော့သိပါတယ်ဒါပေမဲ့တို့ကလည်းပြောတာဘလို့ဖြစ်ဖြစ်တော့တစ်ခုနဲ့စမယ်ဆိုပြီးတို့ကစတာပါစရင်ထိုင်းရဲ့ထုံးစံကတော့ဒီက track 1လို့ခေါ်ပါတယ်ထိုင်းပြည်များသောအားဖြင့်ဟိုသူတို့ဒီမှာ1.5ဆိုတော့ track 1.5ဆိုတာလည်းသူတို့ပဲထိုင်းမှာစခဲ့တာပါဒီ diplomacy ကိုတက်တက်နောက်ထပ်စူးစမ်းပြီးတော့ Thaiian approach လို့ပြောရမှာပေါ့နော်အဲ့တော့သူတို့ကတော့များသောအားဖြင့်တော့တကယ်ကိုတာဝန်ရှိတဲ့တာဝန်ရှိတဲ့ဆိုတာလည်း stakeholder ပေါ့ဗျာ state approach ပေါ့စစ်တပ်ကအာဏာသိမ်းတာမသိမ်းတာလောတဲ့တာဝန်အရှိဆုံးလူနဲ့ပဲတိုက်ရိုက်လုပ်မယ်ဆိုတဲ့အစဉ်အစားတာပါအဲ့ဒါကြောင့်ထိုင်းမှာလည်းစိုးရိမ်မှုရှိတယ်လို့သူတို့မှလည်းစိုးရိမ်မှုရှိတယ်သူတို့ပြန်တော့ဒီပေါ်မှာစစ်အစိုးရနိုင်ငံရေးအမြတ်ထုတ်သွားမလားပေါ့ကူညီတဲ့ရောင်ပြပြီးတော့တကယ်အကူအညီလည်းမပေးဘဲနဲ့နော်ဟိုသူတို့ကပဲဒီဟို AIDS ကိုဟိုလက်နက်တစ်ခုနဲ့အသုံးပြုမလားဆိုတဲ့စိုးရိမ်မှုတွေဝေဖန်မှုတွေအဲ့ဒါတွေနဲ့အတူဟိုစောင့်ကြည့်နေပါတယ်ဒါပေမဲ့ဒုက္ခရောက်တဲ့လူတွေကူညီတယ်ဆိုတာတော့ကောင်းပါတယ်ဆောရပြောသလိုမျိုးနိမ့်မလမ်းမသူရဲ့ principle အရာဟို impartiality ဘာမလိုက်ပဲလုပ်ပေးနိုင်အကောင်းဆုံးတော့ဖြစ်မယ်အဲ့တက်လည်းကျွန်တော်တို့စောင့်ကြည့်နေပေးပါတယ်လို့ပဲပြောပြရစီဗျ
ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်။အခုကျွန်မမတ်စုံရက်ကိုမေးချင်တာလေဒီလူသားချင်းစာနာမှုအစီအစဉ်အရဆိုလို့ရှိရင်ဒီလုပ်ငန်းအဖွဲ့မှာထိုင်းကျက်ချီနီနဲ့မြန်မာကျက်ချီနီတို့ပူးတွဲအကောင့်ထဲပေါ်မယ်လို့သိရတယ်။လက်တွေ့အနေအထားအရဆိုလို့ရှိရင်ကျွန်တော်တို့နေရာစွန့်ခွာထွက်ပြေးသူတွေပေါ့နော်ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသတွေကအတိုင်းအတာလက်နက်ကင်အဖွဲ့တွေနေမြေထဲမှာဖြစ်တယ်။ဆိုတော့ပြန်တောင်းတရရင်နေရာစွန့်ခွာသူတွေအနေနဲ့လည်းကိုရောက်နေတဲ့ဒေသသူတွေဝယ်ယူမှုပေးနိုင်ပါလိမ့်နော်။ဒါပေမဲ့ဒီလုပ်ငန်းအဖွဲ့တွေမှာ NUG နဲ့ EAO တွေကိုမထည့်ထားဘူး။ထိုင်းမြန်မာနယ်စပ်မှာဆယ်စုနှစ်နဲ့ချီပြီးတော့လုပ်ကိုင်နေတဲ့ NGO တွေနောက်ရပ်ဖက်ဖွဲ့စည်းတွေကိုလည်းမထည့်ထားဘူး။ဆိုတော့ဒီလိုအခြေအနေတွေကြောင့်ဟိုထိုင်းနိုင်ငံရဲ့လူသားချင်းစာနာအစနာမှုအစီအစဉ်ကလက်တွေ့ကျကျအလုပ်ဖြစ်ပါမလား။ဒါနဲ့ပတ်သက်ပြီးတော့မဆုံမြတ်ဘလို့မျိုးမှတ်ချက်များပေးချင်ပါသေးတယ်။ဒီအစီအစဉ်ဆိုတဲ့ဟာက ASEAN ရဲ့ဘုံသဘောတူညီမှုတွန်းအားပေးမှုတွေလည်းပါတယ်ပေါ့နော်အဲ့ဒီကိစ္စဒီမတိုင်ခင်မှာလည်းဒီစစ်ကောင်းဆောင်ဗိုလ်ချုပ်မင်းအောင်လှိုင်ကဗိုလ်ချုပ်ဝင်းမင်းအောင်လှိုင်ကနေပြောခဲ့တာရှိတာကပြပရောက်နေတဲ့ဒီနိုင်ငံသားတွေကိုပြန်လာကြဖို့ဖိတ်ခေါ်ထားတာရှိတယ်အဲတခြားနိုင်ငံမှာနေရာအသီးသီးကိုစွန့်ခွာပြီးဒုက္ခတွေရောက်နေကြတယ်ဆိုတဲ့ဟာမျိုးနားထောင်လို့ကောင်းတဲ့စကားတွေပြောခဲ့တာရှိတယ်ပေါ့နော်ဒါအပြင်ကိုဒီနောက်ပိုင်းမှာတိုက်တိုက်ဆက်ဆံပဲတစ်ခါကပါဖြစ်လာလို့ဆိုရင်ဒီထက်နိုင်ငံသားရေးဝန်ကြီးကပြောလာတာမျိုးမှာဒီမြန်မာနိုင်ငံရဲ့တာဝန်ရှိသူတွေနဲ့ဒီလိုဆွေးနွေးခဲ့ကြတာရှိတယ်ပေါ့နော်ဒါတွေကိုဘယ်လိုမျိုးတွေလှောက်ဆောင်ဖို့ချိတ်ဆက်ဖို့ဆိုတာမျိုးတွေပြောခဲ့ကြတာရှိတယ်အဲ့ဒီတည်းမှာဒါပါလဲဆိုလို့ရှိရင်ဒီ ASEAN ရဲ့အကူအညီတွေရဲ့နောက်ပြီးတော့နိုင်ငံတကာရဲ့အကူအညီတွေကိုဒုက္ခသည်တွေကိုကူညီနိုင်မဲ့လမ်းကဒီမြန်မာနိုင်ငံရဲ့ဒီရည်ရည်အမျိုးမျိုးကြောင့်ဒီတိချောင်းလာရသူတွေထိုင်းချက်ချင်းနေဒီအချိန်မှာပြောခဲ့သလိုမြန်မာချက်ချင်းနေပေါင်းပြီးတော့လက်ဝဲဒီကူညီလက်ဝဲရရှိရတဲ့ဦးစားပေးဆောင်ရွက်သွားမယ်ဆိုတာမျိုးပေါ့မက်စနာတော့မှာအကောင့်တွေပေါ်မယ်လို့ပြောထားတယ်။အဲဒီမှာကြည့်မယ်ဆိုလို့ရှိရင်လက်ရှိဒီနောက်ပိုင်းမှာဒီမြန်မာနိုင်ငံကထိုင်းနဲ့နယ်နိမိတ်ထိစပ်တဲ့ဒီမြန်မာနိုင်ငံရဲ့ထွက်ပေါက်တွေထဲမှာဆိုရင်အများကြီးပါလာတာမျိုးဘလူဟာမျိုးလက်ဆိုတော့ဒီမဲဆောက်ဝင်ပေါက်ရှိမယ်။နောက်ပြီးတော့ရနာဝင်ပေါက်ရှိမယ်။နော်ဒီလိုဝင်ပေါက်တွေကနေဝင်လာတဲ့တွေကအများကြီးရှိနေတယ်။နောက်ပြီးတော့တောင်ရင်တစ်ဖက်ကမ်းမှာဆိုရင်ဒီကရင်ပြည်နယ်ကတိုက်ပွဲတွေကြောင့်တိရှောင်နေရသူတွေအများကြီးရှိတယ်။အဲ့တော့ဒီဘက်ဆက်မှာဆိုလို့ရှိရင်လည်းအမျိုးမျိုးကြောင့်နော်အကြောင်းမျိုးမျိုးကြောင့်ရှောင်တိန်လာသူတွေရှိနေတယ်ပေါ့နော်။ဒီတော့အဲ့ဒီလိုတိရှောင်သူတွေကဒီသူတွေကိုသူတို့ကကာကွယ်ဆောက်ရှောက်သွားမယ်ပေးအပ်သွားမယ်ဆိုတာမျိုးရှိတော့ဒါကိုကြည့်မယ်ဆိုလို့ရှိရင်နောက်ခုရှိတာကဒီပြည်တွင်းမှာရှိနေတဲ့ဒီကရင်ပြည်နယ်ကတချို့တော့ GKBA တို့နောက် VGF တို့သူတို့နယ်မြေတွေမှာရှိနေတဲ့စစ်ပယ်စစ်ပေးဆောင်စခန်းလေးတွေရှိတယ်။အဲတချို့ကတော့ဒီချိတ်ဆက်မှုတွေနဲ့ဒီ ICRC ရဲ့အကူအညီနဲ့ဆိုပြီးတော့အကူအညီတချို့ရနေတဲ့စခန်းတွေလည်းရှိတယ်။အဲ့တော့အဲ့ဒီအခြေအနေတွေမှာဒီလူတွေအတွက်တော့ဒီအထောက်ပံ့တွေတော့ကျောက်ကောင်းရောက်နိုင်တယ်။အဲတကယ်စိန်ခေါ်မှုရှိတာကဘာလဲဆိုတော့အခုဆိုလို့ရှိရင် VGF ကလည်းစစ်အာဏာရှင်နဲ့မပါဘူးမပူပေါင်းတော့ဘူးဆိုပြီးတော့တရားဝင်ထုတ်ပြန်ထားတယ်ပေါ့နော်။အဲ KNU နယ်ပယ်ထဲမှာလည်း KNU ထိန်းချုပ်နယ်မြေမှာရှိနေတဲ့အမျိုးမျိုးသောစစ်ပေးဆောင်တွေအများကြီးရှိနေတယ်။အဲ့တော့နောက်တစ်ခါကျွန်တော်တို့ဖျားသုံးစုဘက်ကဝင်တဲ့အပိုင်းမှာဆိုလို့ရှိရင်မွန်ပြည်သက်ပါတီရတဲ့ဆရာနာရှင်စက်ကြီးဆိုပြီးတော့ဖွဲ့လာတဲ့အဖွဲ့ကလည်းသူတို့နယ်ပယ်ထဲမှာလည်းစစ်ပေးဆောင်တွေရှိနေတယ်။အဲ့တော့အဲ့ဒီစစ်ပေးဆောင်တွေကိုကြီးရွတ်ဆိုလို့ရှိရင်ခုနပြောတဲ့ဒီ ICRC တို့နောက်ပြီးတော့ဒီဘက်ထိုင်းဘက်ဆန်းကန်တွေကိုကြီးနေတဲ့သူတွေလည်းရှိတယ်ပေါ့နော်။အဲ့တော့တိုင်းမင်းတစ်ဖက်ကစစ်ပေးဆောင်တွေကိုဘယ်လိုပေးမှလဲဆိုတာကအရေးကိုအငင်းပွားပွဲကိစ္စဖြစ်နေတယ်။အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီဆက်လက်တွေကမှစစ်ပေးဆောင်အရေးတက်တွေကိုထုတ်ပြန်လို့ရှိရင်တစ်ခါမှဒီဆက်လက်တွေကိုဒီစစ်ကောင်စီဘက်ကထားလို့ရှိရင်စစ်ကောင်စီကဒီလူသားချင်းစာနာမှုအထောက်အထားဆိုတဲ့စကားလုံးကိုတတင်းတင်းသုံးနေပေမဲ့တစ်ခါမှလည်းကျွန်တော်တို့လက်ဆင်နဲ့အမျှသူတို့ဘက်ကနေလေဆောင်ကနေတိုက်ခိုက်လို့စာသင်ကျောင်းတွေမှာကလေးငယ်တွေတိစုံခဲ့ရတာတွေတကယ်ကိုမမြင်ဝင့်မကြားဝင့်တဲ့ထပ်ပုံတွေနောက်ရုပ်သံမှတ်တမ်းတွေအစားတွေ့နေရတယ်။နောက်ပြီးတော့တခုခုဆိုလို့ရှိရင်ခုနတိုက်ခိုက်ပြီဆိုလို့ရှိရင်စာသင်ကျောင်းတွေနောက်စစ်ရုံတွေပေါ့နော်စစ်ရုံတွေကလည်းပြမှာလူတိုက်ခိုက်နေရရပါဘာဒီလိုမျိုးတွေမှာဒီတစ်ဖက်မှာလည်းအချက်အလက်တွေကသူတို့စီရောက်သွားလို့ရှိရင်နောက်နေ့စဉ်များအဖမ်းခံနေရတာဆိုလို့ရှိရင်ဥမာဒီဇင်ဘာကနေလက်ရှိရှိနေတဲ့ဖေဖော်ဝါရီလအကျင်းမှာကိုဒီမြန်မာနိုင်ငံဘက်ကိုနော်တရားဝင်တရားမဝင်ကူးလာလို့ဆိုခံခံရတဲ့အခြေတော့ကတစ်ပေါင်းကျော်ရှိတယ်ဆိုပြီးတော့ကျွန်တော်တို့အခွင့်အရေးစီရင်နေသိရတယ်ပြီးတော့အဲ့ဒီလူတွေကိုမြန်မာနိုင်ငံဘက်ကိုပြန်အပ်လိုက်နော်အဲ့တော့ဒီဘက်ခေါ်ဆိုလို့ရှိရင်ကျွန်တော်တို့အဲသွားတော်နေပေါ့နော်ပြန်တော်နေတစ်ဖက်ကိုပြန်တော်နေဆိုတဲ့စကားလုံးမျိုးတွေပေါ့အဲ့တော့ဒီလိုဂျားဒီလိုချင်းတွေဂျားထဲမှာအာကျမတို့ကဘယ်လိုယုံကြည်ရမလဲပေါ့အဲ့တော့ပြောမယ်ဆိုလို့ရှိရင်ဒီစစ်ကောင်စီရဲ့ဖက်စည်းခံရနိုင်ခြေကြောင့်ဒီဖက်ပြေးတိရှောင်နေရသူတွေအများကြီးရှိနေတယ်ဒီအသက်အန္တရာယ်ကြောင့်မလို့နေအိမ်တွေဆုံးခဲ့ရတယ်ပိုင်ဆိုင်မှုတွေဆုံးခဲ့ရတယ်ပြီးတော့စားဝတ်နေရခက်ရတဲ့ဂျားမှာမှသူတို့ကလူသားချင်းစာနာမှုအထောက်အပံ့အတွက်ဒီစားဖို့တောက်ဖို့လောက်ပေးတာကိုပေးတယ်ဆိုလို့ရှိရင်ပေါ့နော်ဘသူကဒီအသက်အန္တရာယ်ကိုချိန်ပြီးတော့ဆိုရင်နေရတဲ့အခြေအနေခြားထဲမှာဒီကူညီတွေယူမလဲဆိုတာကတော့စိန်ခေါ်မှုတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ဒီအခြေအနေကိုသူတို့ဘယ်လိုဖြေရှင်းမှာလဲနောက်ပြီးတော့ဘယ်လိုချိတ်ဆက်ပြီးတော့လှုပ်ဆောင်မှာလဲဆိုတာကလည်းကျွန်တော်တို့စောင့်ကြည့်နေရတဲ့အနေအထားမှာပဲရှိပါသေးတယ်အဲ့တော့အခုပဲကျွန်တော်တို့လက်ကုန်ပြီမကြခင်မတ်လအတွင်းမှာ
ဒီအစီအစဉ်တွေစမယ်ဆိုရင်လက်ရှိအဒီအခုပြောတဲ့အစီအစဉ်ကဟန်ပြလား၊နောက်စစ်ကောင်စီအတွက်ကြားကောင်းရုံတက်တက်လား။အရင်တော့ကတော့တခြားပြောခဲ့တယ်လူသားချင်းစာနာမှုအကူအညီတွေပေးနိုင်ဖို့ဆိုပြီးတော့ပေးထားတဲ့ဂရုကိုယ်တွေကိုဟန်ပြအကောင့်တွေပေါ်လာလားပေါ့နော်။ဒီကြားထဲမှာဘယ်သူတွေရောဒီ private ဆန်းမှာဆန်းအာဏာပိုင်တွေရောသူတို့နဲ့ပဏံသိမ်းတဲ့ဒီမြန်မာစစ်တပ်ခေါင်းဆောင်တွေရောပဲအမျက်ဖြတ်သွားမလားပေါ့နော်။ဆိုတော့အဲ့တော့အမတန်ကိုကျွန်တော်တို့ပြောရခက်ပါအဲ့တော့ပြည်သူတွေလက်ထဲကိုရောက်ဖို့ဆိုတဲ့စကားလုံးကတော့အမတန်ကိုစိန်ခေါ်မှုရှိတဲ့အခြေအနေလို့ပဲကျွန်တော်ကတော့ပြောချင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့နောက်ဒီလူသားချင်းစာနာမှုအစီအစဉ်ရဲ့လုပ်ငန်းစဉ်တွေဆိုလို့ရှင်လေထိုင်းကျက်ချီနေအတင်းရမြန်မာကျက်ချီနေအတင်းရတဆင်ပေါ့နော်အစားအစာနဲ့ဆေးဝါးတွေထောက်ပံ့မယ်နောက်ထိုင်းရရတဲ့ဒီအကူအညီတွေကိုပြန်ပြီးတော့မျှဝေပေးမယ်စခန်းတစ်ခုကိုကင်ပြင်းနယ်မှာထူထောင်မယ်အကူအညီတွေကိုမဲဆောက်မြဝတီနေဆက်ဂိတ်ဆောင်အမဆုမြတ်ပြောတဲ့ထိုင်းမြန်မာတံတားမှာရှိတဲ့ Tag ဖရိုင်းမဲဆောက်အကောက်ခွန်စခန်းနှစ်ကတဆင်ပေါ့နေရဲဆွမ်းခွာရသူတွေရှိတဲ့နေရာကိုပို့ပေးမယ်လို့ပြောထားတယ်ပေါ့နော်ဒါပေမဲ့လက်တွေ့အနေထားရဆိုလို့ရှိရင်စပေးချောင်တွေရှိနေတဲ့နေရာတောင်ပေါ်မြေပြန့်နေရာဒေသအနှံ့အပြားမှာဖြစ်နေတာဆိုတော့လေဒီစပေးချောင်တွေများတဲ့စကိုင်းတို့ချင်းတို့ရခိုင်တို့လိုမျိုးဒေသတွေကဒီဟိုစစ်ချောင်တွေကိုဆိုလို့ရှိရင်ရောဒီထောက်ပံ့မှုတွေကတကယ်ရောက်နိုင်ပါမလားဆိုတဲ့အမေးခွန်းတွေရှိနေတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့အတို့ဆော်လက်အသုံးသပေးပါအောင်ရှင့်ဟုတ်ဟိုစကိုင်းတို့မကွေးတို့ရခိုင်တို့ဟိုရှမ်းမြောက်တို့အဲ့နေရာတွေတော့ထားအောင်အခုကပထမဆုံးပိုင်လော့ပေါ့ဗျာလူ2000စာကရင်ပြည်နယ်တွေကလူစားစမ်းကြည့်မယ်ရရင်တက်တိုးမယ်အဲ့တော့ကရင်ပြည်နယ်တွေမှာတော့ရောက်ဖို့မလွယ်ဘူးဘာလို့လဲဆိုတော့အခုသွားမဲ့နေမြေတွေက KNU ထိန်းချုပ်နေမြေတွေပါဟိုတနေ့ကပဲပရိုဆော့တော်နေရတရားဝင်ပြောပြီသူတို့လာပြီးတော့ဘာမှမဆက်ဆိုပဲဘာမှလုပ်လို့မရဘူးတကယ်လက်တွေ့နေမြေထိန်းချုပ်မှုကကျွန်တော်ထင်တယ်ဆိုတော့ကြက်ချင်နေလည်းမရှိဘူးစစ်ကောင်စီလည်းထဲလည်းမရှိဘူးအဲ့ဒါ KNU နေမြေနောက်တစ်ခုကလည်းအနာသိန်းကသာတော့က KNU နဲ့မြန်မာတော့ကတည်းက2သိန်းလောက်ရှိတာအခုက9သိန်းကျော်သွားပြီအဲ့တော့နည်းတဲ့ဟာဟုတ်အဲ့တော့တခြားနဲ့စမ်းကြည့်တာကတော့တကယ်ရောက်မရောက်ကရင်ပြည်နယ်ကစစမ်းကြည့်မှာရောက်ရင်ထက်ထက်ထည့်ပြီးတော့တခြားလိုအပ်တဲ့ဇကိုင်းမကွေးရခိုင်ထပ်တိုးမယ်လို့ပြောပေမဲ့လက်တွေ့ကရင်ပြည်နယ်ထဲမှာတော့လက်တွေ့ကြကြကျွန်တော်ထင်တယ်အဓိကပါဝင်သင့်တဲ့နေမြေစိုးမှုမှုရှိတဲ့လူတွေမပါတော့ဘဲမှတိတ်ရောက်နိုင်ခြင်းမရှိဘူးဖြစ်ဒါကတော့တကယ်ပထမဆုံးပိုင်လော့မှာတယ်အငင်းပွားနေတာနောက်တစ်ခါလဲထိုင်းကပြောရတယ်သူတို့ချက်ချက်ညီကဒီဘက်ကိုပေးလိုက်ပြီနောက်တဲ့အာဟာဆိုတာ ASEAN ကျွန်တော်တို့ Humanitarian Assistant အာဟာဆန္ဒအားနေပြီးစောင့်ကြည့်မှာလို့ပြောတယ်သူတို့လည်းဟိုဘက်နေမြေစိုးမိုးမှုနဲ့တကယ်တမ်းများဒီလိုအားတွေကလူသားချင်းစာနာမှုအထောက်အကူဆိုတာဒီ stakeholder ပေါ့နော်ပါဝင်တဲ့နဲ့အရေးကြီးတဲ့သူတို့ပြနေမြေ control ရှိတဲ့လူတွေပြီးရင်ပြီးအဲ့နေမြေကပြည်သူတွေယုံကြည်တဲ့လူတွေမပါဘဲတော့ဟိုဒီလိုဖြန့်ဝေမှုလေဆိုတာမဖြစ်နိုင်ဘူးအဲ့တော့နောက်ထပ်ထပ်ပြီးတော့ချဲ့ဖို့နေနေသာသာပထမဆုံးအဆင့်ပိုင်လော့မှာတော့တကယ်လိုအပ်တဲ့ကရင်ဒုစိတ်ပေးဒုက္ခတွေလည်းရောက်မရောက်ဆိုတော့တော်တော်လေးကိုစဉ်းစားကြကျွန်တော်လည်းစောင့်ကြည့်နေပါတယ်မတ်လပထမပတ်မှာစမယ်နောက်ကျလာတယ်အမှန်တော့ဧပြီဟိုဖေဖော်ဝါရီကစမလို့ပါသူတို့လည်းအဲ့အခုလိုကိစ္စတွေကြောင့်တကယ်လက်တွေ့စိန်ခေါ်မှုတွေကြောင့်ဟိုစောင့်ရင်းနဲ့တဖြည်းဖြည်းနဲ့အခုမတ်လပြီးရင်ပိုင်လော့ site က2000ဆိုတာကတော့လက်နိုင်ချေနိုင်ဖြစ်နိုင်ပါတယ်အစောတော့လူ9သိန်းကျော်ကရင်ပြည်နယ်တည်းရဒါပေမဲ့တကယ်လက်တွေ့ညီပြင်းမှာပေါပါတဲ့ပါထိုက်သူသမီးနေမြေစိုးမှုမှုရှိတဲ့လူတွေမပါဘဲတော့ဒီလုပ်ငန်းစဉ်ကမဖြစ်နိုင်ဘူးလို့ပဲပြောပြရစီအဲ့တော့တိတ်တော့နောက်မကြသေးဘူးပြီးတော့မှအဲ့လူတွေမပါဘဲနဲ့အတင်းလုပ်တဲ့ဟာကိုလည်းဘယ်လိုမျိုးဆက်ပြတ်မလဲဆိုကျွန်တော်တို့ကတော့တကယ်စောင့်ကြည့်နေမှာပဲအဲ့တော့ကောင်းတာကတော့တကယ်ဟို stakeholder ပေါ့တကယ်လက်တွေ့ကြပြီးမြေပြင်မှာတကယ်ဟိုထိန်းချုပ်ထားတဲ့လူတွေပါဝင်တဲ့ထိကပ်မှုမျိုးကပိုအလုပ်ဖြစ်မှာလို့ပဲပြောပြရစီပါအခုလောလောဆယ်တော့တခြားသခိုင်းမကွေးလို့တော့ဝေးလို့ကရင်ပြည်နယ်ထဲတောင်ဘယ်လောက်ထိသွားမလဲဆိုကျွန်တော်တို့စောင့်ကြည့်နေပါတယ်ဖြစ်နိုင်ခြေရတော့တော်တော်နည်းပါတယ်စိန်ခေါ်မှုတွေပိုများပါတယ်ဗျဟုတ်ကဲ့ပါရှင်ကျွန်မမဆုမြတ်ကိုပြန်ပြီးတော့အလှည့်ပေးကြပါရစေ။ဒီလုပ်ငန်းစဉ်ကို account ထဲပို့ဖို့အတွက်ပေါ့နော်။နောက်အရေးကြီးတဲ့အချက်ကဒီအထောက်အပံ့ကိုလက်ခံရယူမဲ့သူတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုစစ်ကောင်စီကိုယ်စားလှယ်တွေအသိပေးရမယ်လို့ဖော်ပြထားတာဆိုတော့လေ။ဒီအချက်ကအမတန်အရေးကြီးတဲ့ကိစ္စဆိုတာလူတိုင်းသိနိုင်တယ်လေနော်။အားလုံးသိတဲ့အတိုင်းပဲဟိုတိတ်မကြခင်ကာလတွေမှာဆိုလို့ရှိရင်စစ်ပေးဆောင်နေရာတွေစခန်းတွေကိုလေကြောင်းကပြစ်ခတ်ဖျက်ဆီးခံခဲ့ရပြီးပြီ။ဆိုတော့အမတန်နဲ့အရာဆိုလို့ရှိရင်လည်းစစ်ကောင်စီအနေနဲ့အရသားတွေအပေါ်အစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကျူးလွန်ထားတာတွေရှိတယ်။ဒီတော့စပေးဆောင်တွေအနေနဲ့ပေါ့နော်သူတို့ရဲ့အသက်အန္တရာယ်ကြောင့်ဥပပေါင်းဆောင်ရွက်တာမျိုးမရှိဘူး။သက်ဆိုင်ရာဒေသကလက်နက်ကင်အဖွဲ့တွေကလည်းလက်မခံဘူးဆိုရင်ဘလို့မျိုးတွေဖြစ်လာနိုင်မလဲ။ဒါနဲ့ပတ်သက်ပြီးတော့မဆုမြတ်ရဲ့သုံးသပ်ချက်ကိုသိပြရစေ။အဲ့ဒါကတော့စိတ်ပေးဆောင်လို့ပြောတဲ့လက်ရှိဒီအသက်အန္တရာယ်ကြောင့်ပေးဆောင်လာရတဲ့ပြည်သူတွေအများဆုံးရဲ့စိတ်ပူစရာအချက်ပဲဖြစ်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့သူတို့တွေဒီစစ်ကောင်စီရဲ့
ဒီစစ်ကောင်စီရဲ့ချိန်ဆမှုတွေကအသက်အန္တရာယ်ကိုထိပါလာတဲ့အချိန်တွေကြောင့်တိရှိောင်းလာရတဲ့အချိန်တွေကြောင့်စာဝန်တွေအခက်အခဲဆိုတာကကျုံ့ရမယ်ဆိုတာသိပြီးသားနောက်လက်ခံနိုင်ပြီးသားပေါ့နော်ဒီအတွက်ပဲရုန်းကန်နေတဲ့အချိန်တွေမှာတို့ရဲ့အချက်လက်တွေကိုပြောပြီးမှဂျာကိုထောက်ပံ့ပေးမယ်ဆိုရင်တစ်ဖက်မှာစစ်ကောင်စီကဒီအချက်လက်ပေါ်မူတည်ပြီးဘယ်လိုမျိုးတွေလုပ်မလဲဆိုတာဘယ်သူမှအမှတ်ခံနိုင်တဲ့အချိန်တွေမှာမရှိဘူးအဲ့တော့ထိုင်းမဲ့ချမ်းမှာဆိုရင်တော့မှဒီလိုအချက်လက်တွေပေးလိုက်လို့ရှိရင်ထိုင်းအနာဘိုင်းတွေကအဲ့ဒီအချက်လက်တွေနဲ့အချိန်မရွေးအဖမ်းမလားဆိုတဲ့ဟာမျိုးပေါ့နော်ဘယ်ချိန်ဖမ်းခံရမလဲဘာတွေဖြစ်လာမလဲဆိုတဲ့ဟာတွေကပြည်သူတွေကစိတ်ပူနေရရှိတယ်အဲ့တော့မြန်မာဘက်ချမ်းရှိနေတဲ့နယ်မြေအားဆုံးထိတဲ့ဒီကရင်ပြည်နယ်ဘက်ချမ်းနောက်ပြီးတော့ကရင်ပြည်ဘက်ချမ်းတွေမှာဆိုလို့ရှိရင်လည်းဒီလိုမျိုးကိစ္စတွေရှိတယ်ပေါ့နော်အဲ့တော့လေကြောင်းကနေဒီတိုက်ခိုက်ခံရတာကြောင့်ဟိုထိုင်းဘက်ချမ်းကိုကြော်လွန်ပြီးတော့ဟိုမှာမွေးမြူရေးချမ်းစိုက်ပျိုးရေးချမ်းတွေလည်းအချီလက်လက်ကြီးကြားကဲလို့ထိခိုက်ခံရတဲ့အခြေအနေတွေရှားတဲ့မှာဒီလိုအကူအညီတွေရဖို့အတွက်နော်အချက်လက်တွေကိုလုံးဝ confidential ဖြစ်ပါတယ်ဘယ်သူစီမှမရောက်ပါဘူးလို့ဘယ်သူကအာမခံမလဲပေါ့အဲ့တော့စစ်ကောင်စီကဒီလေကြောင်းတိုက်ခိုက်မှုတွေနောက်လက်လက်ကြီးပြစ်ခတ်မှုတွေနောက်ပြီးဘယ်သူမှမသိပဲနဲ့ဟိုမှာထားလိုက်ပါတော့profile နဲ့ချင်းရင်တော့မှဖန်စီထောင်ချနေတဲ့ဒီစစ်တပ်ကဒီလိုအချိန်နေဒီဆက်လက်တွေကိုကင်တွယ်ပြီးတော့မှဘယ်လိုတွေကျူးလွန်မလဲဆိုတာမျိုးနော်ဘယ်လိုမျိုးတွေတုံးချသွားမလဲဆိုတာမသိတဲ့အချိန်ဒီမှာအဆက်လက်တွေကိုပေးမဲ့ဒီအဖွဲ့အစည်းတွေအနေနဲ့ကလည်းတမိုင်းတရားခံအဖြစ်ခံပြီးတော့ပေးဖို့စိတ်ကူးမရှိတော့ဘူးလို့တော့မျှော်မှန်းရတာပဲအဲ့တော့ဒီအချိန်တွေကအဲ့လိုဆိုရင်ဘာဖြစ်လာနိုင်မလဲဒေသတာတစ်ခုကတော့ဒီအချိန်တွေကြားထဲမှာဓာတ်ရက်ပို့ပြီးဖိအားတွေတုံးလာနိုင်တယ်နောက်ထိုင်းအနာဘိုင်းတွေစီကို government to government ဆိုတဲ့စကားလုံးအတိုင်းပေါ့နော်စစ်ကောင်စီရောဘယ်လိုမျိုးတွေစိတ်ဆက်လုပ်ဆောင်မလဲပေါ့တစ်ဖက်ကရောဒီထိုင်းဘက်ကရောနောက်ပြီးတော့နိုင်ငံတကာဘက်ကရောဘယ်လိုမျိုးတွေလုပ်မလဲဆိုတာတော့ကျွန်တော်တို့အများကြီးထည့်စဉ်းစားဖို့လိုတယ်ပေါ့နော်အဲ့တော့အထောက်ပံ့တွေကိုလက်ခံတဲ့ပြည်သူတွေအနေနဲ့ကလည်းဒီစိတ်ပူနေရတဲ့အချက်လက်တွေပေါ်ကိုနဲ့ချက်လက်တွေနဲ့လိုက်ပြီးတော့ပေါ့နော်လက်ခံမလားလက်မခံဘူးလားဆိုတာလည်းပြောရခက်တဲ့အနေထားပဲ။အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီစာဝတ္ထုအခက်အခဲတွေရှိနေတော့ဒီအခက်အခဲကိုတော့အကောင်လုံးကဖြတ်သန်းနေရတာပဲပေါ့နော်။ဒါပေမဲ့တေချာတာတစ်ခုကတော့သူတို့သိချင်နေတဲ့ဒီအချက်တွေဒီသက်ဆိုင်ရာပေါ့နော်ပြည်သူတွေရဲ့ဒီစိတ်ဆောင်တွေဒုက္ခတွေရဲ့အချက်လက်တွေကစစ်ကောင်စီကရောက်မရောက်ဒါကိုစိတ်ပူနေတာ။ဒါတွေကိုလည်းနှစ်ဖက်အကူအညီလှောက်ဆောင်ပေးနေတဲ့အဖွဲ့တွေကနားလည်ဖို့လိုတယ်။နိုင်ငံတကာကလည်းဒီအချက်ကိုနားလည်ပြီးတော့ဒီသူတို့ကိုယ်တိုင်ဒီနိုင်ငံအသီးသီးကိုယ်တိုင်ကဒီချင်းကြီးကြားထဲမှာသမိုင်းတည်းရခန့်နောက်ကြံ့ရပါဆိုတဲ့စကားလုံးထဲမှာမပါအောင်တော့အထူးသတိထားရမယ်ပေါ့နော်အဲ့တော့အာမခံနိုင်ရမယ်နောက်ပြီးတော့အဲ့တော့လက်ဝဲရရှိဖို့ဆိုတာကလည်းရောက်အောင်ဘယ်လိုနည်းလမ်းတွေနဲ့ရှေ့ဆက်ဆောင်ရမလဲပေါ့အခုဆိုလို့ရှိရင်နိုင်ငံတကာအဖွဲ့အစည်းတွေကလည်းဒီသူတို့ကိုယ်တိုင်ပဲတိုင်းရင်းသားညီညီရှိတဲ့ဒီကိုယ်စားလှယ်တွေလက်နက်ကိုင်အဖွဲ့တွေနဲ့ချိတ်ဆက်မယ်ဆိုရင်ဥပမာထားလိုက်ပါအဲ့လိုချိတ်ဆက်ဖို့ကမူဝါဒအရမဖြစ်နိုင်ဘူးဆိုလို့ရှိရင်လည်းဒီဒေတာတည်တည်မှာတကယ်ဖွံ့ဖြိုးရေးလုပ်နေတဲ့ဒေတာကန်အဖွဲ့အစည်းတွေနဲ့ချိတ်ဆက်တာမျိုးတွေနော်ဒါလို့ဆိုတော့အဲ့ဒီလူတွေကမှသူ့ဒေတာမှာဘယ်လိုကူညီနိုင်မယ်ဆိုတဲ့ဟာမျိုးပေါ့နော်ဒါမျိုးတွေဖြစ်ကောင်းဖြစ်လာနိုင်မှာအဲ့တော့အဲ့လိုမဟုတ်ဘဲနဲ့သူတို့ကိုယ်တိုင်ဒီလက်ဝဲလူမယ်ဆိုတာမျိုးကြတော့အချက်လက်တွေပေးရမယ်ဒီချက်လက်တွေကောက်ယူရမယ်ဒီချက်လက်တွေတိုင်းသူတို့ကိုယ်တိုင်ပေးချင်ပါတယ်ဆိုရင်တော့မှလက်ရှိရှိနေတဲ့ဖြစ်စဉ်မှာကျွန်တော်တို့ခုတ်ရတရားရှာရတလွဲနောက်ပြီးတော့အနာနဲ့ဆေးမတည့်ဘဲနဲ့ပို့ပြီးတော့တောင်ကိုရခက်မဲ့အခြေအနေမျိုးတွေဖြစ်လာမှာ ਉਹ ပဲကျွန်တော်တို့ဆိုရည်မိပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကျွန်မဥတောဇလက်ကိုပေါ့နော်အမေးချင်တဲ့နောက်တစ်ချက်ကဒီလုပ်ငန်းစဉ်မှာပါဝင်မဲ့မြန်မာနိုင်ငံချက်ချီနေအသင်းရဲ့အခမ်းကဏ္ဍပါစစောကဥတောဇလက်ရောမဆုမြောပြောခဲ့သလိုပဲပေါ့မြန်မာနိုင်ငံချက်ချီနေအသင်းကဆေးရနာရှင်အစိုးရတခြားလုံးမှာအသုံးချခံဖြစ်ခဲ့တယ်သူတို့အသင်းရဲ့ရည်မှန်းချက်နဲ့အသင်းရဲ့မူဝါဒတခြားစီဖြစ်နေတယ်ဆိုတော့နာဝတာနာဖာလက်ထက်ကဆိုလို့ရှိရင်တက်မတော်နေစည်ပြအခမ်းကဏ္ဍတွေမှာချက်ချီနေတွေကလည်းခြိတက်ရတယ်နောက်စစ်ဆေးဂိတ်တွေအစင်းဆက်တဲ့နေရာတွေမှာလည်းသူတို့ပါရတယ်နောက်စစ်တမ်းရဲ့ရဲတွေသတင်းပေးရလဲလုပ်ရတယ်เนาะအဲ့တော့ဒီလုံဆောင်မှုတွေကပြီးခဲ့တဲ့အစိုးရလက်ထက်မှာရပ်သွားခဲ့ပြီးမြဲ2021အာဏာသိမ်းပြီးနောက်ပိုင်းမှာတကြောပြန်ဖြစ်လာတယ်ကြက်ချင်ဒီအသင်းဘ ഹു အလုံးမှုဆောင်အဖွဲ့မှာစေးတက်ကအငိမ့်စားအရာရှိကြီးအဟောင်းတွေကိုစစ်ကောင်စီကထည့်ဖွဲ့ခဲ့တယ်ဆိုတော့ဒီတော့ဒီစစ်ကောင်စီရဲ့လက်ဝေခံဖြစ်နေတဲ့မြန်မာကြက်ချင်ဒီအသင်းအနေနဲ့ဒီအခုလုပ်ငန်းစဉ်မှာပါဝင်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဘယ်လိုမျိုးမှတ်ချက်များပေးချင်ပါသလဲရှင်မျက်စိဆက်တယ်လို့ပဲပြောပြရသေးပါဘာဖြစ်လို့လဲဆိုတော့သူတို့ကဆိုတော့ပြောတယ်လွတ်လပ်တဲ့ institution မဟုတ်ပါဘူးတက်တင်နေဆိုတာမြန်မာမှာမဟုတ်ပါဘူးတကဘာလုံးမှာတော့သူကဟိုကြားနေတဲ့လွတ်လပ်တဲ့ဒုက္ခရောက်သူပဲကူညီတယ်ဆိုတော့ principle နဲ့သွားတာပါမြန်မာပြည်မှာတော့ခက်တာလေအာဏာသိမ်းရတက်တင်ဒီမှာမဟုတ်ကျွန်တော်တို့သတင်းတော့အသိတော့မှာဥက္ကဋ္ဌဒုဗိုလ်မှူးကြီးဖြစ်နေတာဟုတ်အဲ့တော့ရှင်းသမား institution နဲ့အကုန်လုံးကလည်းစစ်တပ်ကအကုန်၆သိမ်းနေတော့တက်တင်နေကတော့သေချာပေါ့ပြောရမှာတော့လွတ်လပ်တဲ့ institution မဟုတ်ပါဘူးသူတို့ရဲ့လက်ဝဲကံပဲဖြစ်နေတယ်အဲ့ဒါကြောင့်မလို့လဲကျွန်တော်တို့ပြောနေတာတကယ်ကိုအောင်မြင်တဲ့ distribution channel ပေါ့ဗျာဖြန့်ဝေလုပ်ငန်းတွေလုပ်ချင်လို့ဆိုရင်ဒီအဲ့မှာဟိုပြည်သူကပြည်သူကူနေတဲ့လွတ်လပ်တဲ့အရက်ဖက်အဖွဲ့အများကြီးရှိပါတယ်ကရင်မှာတော်တော်အားကောင်းမောင်းတဲ့
တခြား civil society လွတ်လပ်သောအဖွဲ့အများကြီးပါပြည်ရှင်တို့မင်းတို့ကျွန်တော်တို့ပုံမှန်ပြီးလွတ်လပ်တဲ့ခဏလေးလွတ်လပ်တဲ့အချိန်မှာ civil society ပေါ့နော်လူမှုအဖွဲ့အစည်းတွေ NGO တွေသူတို့ပြင်တော့ပြည်သူ့ပြည်သူကုလေတဲ့အဖွဲ့တွေစကိုင်းမှာဆိုလည်းအများကြီးပါကြည့်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ထင်တာကတော့အဲ့လိုမျိုးဟိုဗမလိုက်တဲ့ humanitarian principle နဲ့ပဲပြန်ပြောရရင်ဗမလိုက်တဲ့ဓာတ်နေပြီးတော့နိုင်ငံရေးမပါတဲ့တက်ချင်နေအသင်းတဲ့ပိုပြီး capacity ရှိတဲ့တကယ်လူမှုအဖွဲ့အစည်းတွေအများကြီးပါအဲ့ဒါတွေနဲ့ချီကပ်ပြီးဖြန့်ဝေမှုမလုပ်ရင်တော့ဘယ်မှရောက်မှာမဟုတ်ပါဘူးဆိုတော့ပြောတဲ့တက်ချင်နေရဲ့လောလောဆယ်တက်ချင်နေရပါတဲ့လူတွေမလုပ်ချင်ပေမဲ့လည်းအကုန်လုံးကတော့တနက်နဲ့ချိန်ပြီးလောက်ခံနေရတဲ့ဘဝဖြစ်နေတာပေါ့နော်အဲ့ဒါကြောင့်မလို့တက်ချင်နေကတော်မဲ့ channel ကတော့အလုပ်ဖြစ်မလို့ကျွန်တော်မထင်ပါဘူးအဲ့ဒါကြောင့်ကျွန်တော်ထင်ပါတယ်တိတ်တော့နောက်မကြသေးဘူးတခြားတကယ်လက်တွေ့ကြပြီးအလုပ်ဖြစ်မဲ့တခြား alternative တွေကျွန်တော်တို့လွတ်လပ်တဲ့ institution တွေ civil society အဖွဲ့တွေနဲ့အခုချိန်မှာတော့ကျွန်တော်ထင်ပါတယ်ဆက်ပြီးတော့ကြီးတင်တယ်လို့ပဲပြောပြစီဗျာဟုတ်ကဲ့ပါရှင်ဆိုတော့ကျမတို့ဒီနေ့အစီအစဉ်ရဲ့နောက်ဆုံးမိကွန်းအနေနဲ့ပေါ့နော်မဆုမြတ်ကိုကျမအလှည့်ပေးပြီးတော့ပဲအဆုံးသတ်ချင်ပါတယ်ရှင်ဆိုတော့ကျမမေးချင်တာကလူသားချင်းစာနာမှုအစီအစဉ်ရဲ့လုပ်ငန်းစဉ်အပေါ်ဝေဖန်သုံးသပ်မှုတွေမှာအတူညီတဲ့အချက်တစ်ချက်ကဘာလဲဆိုတော့ထိုင်းဆိုရနဲ့စစ်ကောင်စီရဲ့နှစ်နိုင်ငံချက်ချင်းညီအဖွဲ့တွေလောက်နဲ့ဒီကိစ္စကိုအကောင့်ထဲပေါ်ဖို့မလွယ်ဘူးပေါ့နော်ထိရောက်မှုလည်းရှိမှာမဟုတ်ဘူး။နောက်စစ်ကောင်စီကိုအာဆီယံအတိုင်းအဝိုင်းနဲ့ပြန်ဝင်လာဖို့စီရင်မှုတစ်ခုသာဖြစ်တယ်ဆိုတဲ့သုံးသပ်ချက်ပေါ့။ဆိုတော့ဒီကိစ္စအပေါ်ဒီကိစ္စကိုလည်းကျမတို့အပေါ်မှာကြည်ကြဲပြန့်ပြန့်ဆွေးနွေးခဲ့ပြီဖြစ်တယ်။ဆိုတော့ဒီအစည်းအဝေးကိုလက်တွေ့ကျကျလုပ်နိုင်ဖို့ဆိုရင်ဘယ်လိုစုဖွဲ့မှုမျိုးဖြစ်ဖို့လိုမလဲ။ဘယ်လိုအဖွဲ့အစည်းတွေပါဖို့လိုမလဲပေါ့နော်။ဆိုတော့ဒါကိုဆွေးနွေးပေးရင်လည်းဒီနေ့ဟိုဆွေးနွေးပွဲကိုသုံးသပ်ပေးပါအောင်ရှင်။မြန်မာနိုင်ငံရဲ့လက်ရှိအခုဆရာနာသိကာလက3နှစ်ကျော်ခဲ့ပြီပေါ့နော်အဲ့ဒီ3နှစ်ကျော်ကာလအတွင်းမှာဥမာ UN လို့အဖွဲ့အစည်းမျိုးပြောရင်တော့မှာ UN ကကုလသမဂ္ဂတခုခုပြောတိုင်းကျွန်တော်တို့မြန်မာနိုင်ငံမှာကက်ကျွန်းတွေသေရောစာတွေထွက်လာတာကိုကြည့်မယ်ဆိုရင်တော့ဒီ UN တို့ ASEAN တို့ဆိုတာက UN တကားပိတ်အစည်းအဝေးတို့နော် ASEAN မဟုတ်သဘောတူညီချက်ထုတ်ပြန်နေဆိုလို့ရှိရင်ပြည်သူတော်များများကကျွန်တော်တို့အဲ့လိုသတင်းမျိုးတွေတွင် Facebook မှာဟိုပြောရမယ်ဆို reaction ပေးတဲ့အခါမှာဟဟပေးတဲ့အဆင်ပဲရှိနေတာကလက်ရှိဆရာနာသိန်းကာလာပြင်မှာတကယ်ဆိုးတဲ့ပြရုပ်တွေလို့ပြောနိုင်တယ်။လက်ရှိမှာလည်းအခုအာဆီယံဘုံသဘောတူညီချက်ကိုအကောင့်ထဲဖွင့်နိုင်ဖို့ဆိုတဲ့အနေနဲ့အခုအရှိမတောက်လျှောက်ဆွေးနွေးခဲ့တဲ့ဒီထိုင်းဆိုးရွားနဲ့လက်ရှိရှိနေတဲ့အာဏာသိမ်းထားတဲ့မြန်မာစစ်တပ်နဲ့အကောင့်ထဲဖော်တဲ့ကိစ္စပေါ့နော်။အဲ့တော့ဘန်ကောက်မြို့မှာဒီမြန်မာစစ်တပ်ကိုခေါ်ပြီးတော့ဆွေးနွေးခဲ့ကြတယ်။အတိတ်ပဲတမျိုးဖြစ်မှာဆိုလို့ဒီအကြောင်းကိုမထုတ်ပြန်ခဲ့တာလို့အခုအချိန်မှာဘလို့ပဲပြောပြောဒီအချိန်တွေမှာဒီအကူအညီတွေပြည်သူတွေစီတကယ်ရအောင်ပို့ဖို့ဆိုရင်တော့ကျမတို့ဘယ်လိုလုပ်ကြမလဲဆိုတာကအတော်စဉ်းစားရဖြစ်တယ်။အဲ့တော့ဖြစ်နိုင်တာကအာဆီယံကလည်းအကူအညီတွေကိုပြည်သူတွေစီတကယ်ရောက်စေချင်တယ်။နိုင်ငံတကာအဖွဲ့အစည်းတွေကလည်းပြည်သူတွေစီတကယ်ရောက်စေချင်တယ်ဆိုရင်တော့အရှိန်မှာတောက်လျှောက်ဥတုဆိုတော့စနစ်ကလိုပဲကျမတို့နေနေအသီးသီးမှာတကယ်ကိုတို့အချက်လက်တွေကိုသိတဲ့တို့ data အခြေအနေကိုသိတဲ့ဥမာဘာသာစကားကအစနော်တိုင်းသား data တွေပါဆိုနေတိုင်းသားဘာသာစကားနဲ့ပြောနိုင်တဲ့တို့တကယ်လိုအပ်ချက်တွေအခက်အခဲတွေနောက်ဆုံးကန်နေရတာတွေကိုသိတယ်ဆိုတဲ့ data ကန်အဖွဲ့အစည်းတွေကိုဒီပွင့်လင်းမြင်သာစွာနဲ့ချိတ်ဆက်ဖို့လိုတယ်။အဲဒီလိုချိတ်ဆက်မှုကိုပဲဒီစစ်ကောင်စီကိုမျက်နှာငယ်လို့ဆိုတာမျိုးနဲ့မလုပ်တာမျိုးမဟုတ်ပဲတကယ်ကိုအာဏာပိုင်တွေနောက်လက်နက်ကန်ဥမာချလိုက်ပါတော့ကျွန်တော်တို့အခုဆိုလို့ရှိရင်တိုင်းသား data တွေမှာဆိုလို့ရှိရင်တပ်ဆိုင်ရာနယ်မြေလိုက်စုမုံနိုင်တဲ့အာဏာပိုင်တွေရှိနေပြီ။အဲပြီးတော့နောက်လက်နက်ကန်အဖွဲ့တွေရှိနေပေါ့နော်။ဥပမာလက်နက်ကန်အဖွဲ့တွေနဲ့အရှိမပြောခဲ့သလိုမချိတ်ဆက်ဘူးဆိုရင်တော့မှကျမတို့ပြောဒီဈာချဆွေးနွေးခဲ့သလိုပဲတကယ်လို့လွတ်လပ်တဲ့အဖွဲ့အစည်းတွေကဒေသလိုက်ရှိနေပါတယ်။အဲ့တော့ Thai မှာပဲပြောပြောနောက် Thai နဲ့နေမိတ်ချိတ်ဆက်နေတဲ့မဲဆောက်တို့ရနောင်းတို့နောက်ပြည်နီဘက်မှာဆိုလို့ရှိရင်မဲဟောင်းဆောင်ရှိမယ်ပေါ့နော်။နောက်တာချီလေးဝင်ပေါ့နောက်အဲ့လိုအသီးသီးမှရှိနေတဲ့ဒီမြန်မာနိုင်ငံအကြောင်းကိုသိနေတဲ့လူသားချင်းစာနာမှုအကူအညီကိုတကယ်မြေပြင်ကိုပေါ့နော်အတူတချောင်းကအစမရောက်ရအောင်ပို့နိုင်တဲ့အသင်းအဖွဲ့တွေအများကြီးရှိပါတယ်။အဲ့ပြီးတော့ကျမတို့ပြည်တွင်းမှာဆိုလို့ရှိရင်လည်းဒီသူတို့နဲ့ချိတ်ဆက်ထားတဲ့အဖွဲ့အစည်းတွေရှိတယ်ပေါ့နော်အဲ့တော့ဒီလိုကတဆင့်ချိတ်ဆက်လူတန်းနာတွေကဒါကျမတို့တကယ့်မြေပြင်မှာရှိနေတဲ့လူတွေစီကိုအကူအညီရောက်နိုင်မယ်ဆိုတာကိုကျမတို့ယူဆလို့ရတယ်အဲ့တော့အဲ့လိုအဖွဲ့အစည်းနဲ့ချိတ်ဆက်မယ်နောက်ပြီးတော့စနစ်ကျတဲ့ plan တွေရှိမယ်အဲနောက်တစ်ခုကအခုလိုစာဝတ်နေရေးအတွက်ကျမတို့ကာလတူစီစဉ်တာမဟုတ်ဘဲနဲ့ဒီနိုင်ငံရဲ့ပြည်ပကအကြောင်းနိုင်နေဆိုလို့ရှိရင်အဲကျမတို့တောက်လျှောက်ကြားနေရတဲ့ပြည်ဆောင်စနစ်ရပဲပြောပြောလက်နက်ကင်ကြော်လိုက်ရပဲပြောပြောနောက်ဖက်ဒရယ်ဒီမိုကရေစီဒီလိုစကလုံးတွေချားတဲ့မှာနေရမပြောင်းနိုင်သေးတဲ့ပြည်သူတွေအတွက်ဒီထောက်ပံ့ဖြစ်စေတဲ့ဆွဲပြီးတော့လူသားချင်းစာနာမှုအကူအညီတွေကိုပေးမယ်ဆိုရင်ဟိုဒေသခံတွေမပါဘဲတော့ဘလို့မှအဆင်မပြေနိုင်ဘူးဒါကြောင့်ချိတ်ဆက်မှုတွေအများကြီးလှုပ်ဆောင်တင်တယ်လို့ပဲကျမကပြောချင်ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဆိုတော့ဒီကနေ့ဆွေးနွေးပွဲအတွက်အချိန်ပေးခဲ့ကြတဲ့ဦးတိုးစောလက်ကိုကောမဆုမြတ်ကိုကျေးဇူးတင်ပါတယ်ရှင်